ဒီ900ခုခုစေယုံကြီးရန်ကုန်တဲနဲ့တဲချင်လမ်းကြောင်းဖွဲ့စည်းကူတာမှုပညာဌာနမှာဒေါက်တာဖြူညင်ဟန်ဝန်ဖြစ်ပါတယ်။ကျွန်တော်ဒီနေ့တင်ပြဆွေးနွေးလို့ရတဲ့အကြောင်းအရာတော့တဲကင်ဆာရောဂါနဲ့ပတ်သက်ပြီးပေါ်လာရောဂါလက္ခဏာများအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဆိုပါကောင်းရင်အောက်မှာတော့ရောဂါလက္ခဏာမပြတဲ့လူနာများနဲ့ရောဂါလက္ခဏာပြတဲ့လူနာများဆိုမျိုးမျိုးရှိပါတယ်။လူနာများစုကတော့ရောဂါလက္ခဏာမပြကြပါဘူး။ရောဂါလက္ခဏာပြတဲ့လူနာများစုရဲ့ဈေးသက်ခံရုံမှာတော့အဒေါမနယ်ပိန်းလို့ခေါ်တဲ့1 by 20 mm ဒါနာတင်မှုဖြစ်ပေါ်ခြင်း side ဆိုခေါ်တယ်1 by UV ဆွဲခြင်းတို့အားသာပါခင်ဗျာနောက်ထပ်ယောဂလက္ခဏာအမည်နဲ့ကတော့ jaundice လို့ခေါ်တဲ့အသေးအောင်အတဝါယောဂလက္ခဏာကိုခံစားရပါဖြစ်ပါတယ်ဆိုပါယောဂဖြစ်ပေါ်ခြင်းကြောင့်တော့တဲအတွင်းမှာတဲကန်ဆာအခြေအကြီးထွက်လာတယ်များတဲချင်းပြောင်းများပေးဆိုခြင်းတဲဤပုံမှန်လုံးဆောင်မှုလုပ်ငန်းဆောင်တာများကိုဖျက်ဆီးခြင်းမှာဖြစ်ပေါ်ခြင်းဖြစ်ပါခင်ဗျာနောက်ထပ်ယောဂလက္ခဏာအမည်ကတော့ဌာနာခြင်းပြောင်းဝင်သွားခြင်းတော့ဖြစ်ပါတယ်။ကင်ဆာယောဂါလက္ခဏာခံစားနေရလူနာတယောက်နေနဲ့အထွေထွေဖြစ်ပေါ်တဲ့ယောဂါလက္ခဏာများဖြစ်တဲ့ကြိုအံခြင်း၊မိမိသားဖြစ်ခြင်း၊စားသောက်ဝင်ခြင်း၊ကိုယ်လေးခြင်း၊စမ်းပြန်ရောကြခြင်းများလည်းဖြစ်ပေါ်ခံစားနိုင်ပါတယ်။ကျွန်တော်အထက်မှာဆွေးနွေးရတဲ့ယောဂါလက္ခဏာများတော့ယောဂါလက္ခဏာပြင်းထန်မှုပုံမူတည်ပြီးအထွေထွေဖြစ်ပေါ်လာတဲ့ခြင်းတွေများဖြစ်ပါတယ်ခင်ဗျာ။ဒါ့ပေမဲ့လည်းတဲကင်ဆာယောဂါလူနာတယောက်နေနဲ့ရေးပေါ်ခြင်းတွေနဲ့ပြဿနာလုံးနိုင်ပါတယ်။ဆိုပါခြင်းတွေဖြစ်ပေါ်တဲ့အကြောင်းရင်းကတော့တဲကန်ဆာအခြေကအကြောင်းမျိုးမျိုးကြောင့်ပေါက်ထွက်သွားပြီးတော့ spontaneous hemoperitoneum လို့ခေါ်တဲ့1 by 20သွေးများနဲ့ပြည့်နေသွားတဲ့အခြေအနေဖြစ်ပေါ်လာတာ။ဆိုပါအခြေအနေနဲ့ပြည့်ကြုံကန်ဆာရတယ်နော်။ဤဆက်ရဆေးရုံစည်းကမ်းတွေမှာအများဆုံးကုသမှုခံကြဖို့လိုအပ်ကြောင်းတင်ပြဆွေးနွေးလိုပါတယ်။